တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပြီးမှကတော့ Horror Anime ဖြစ်တဲ့အနာသားရဲ့ Episode 4ပဲဖြစ်ပါတယ် Sakuraki ရဲ့ဖြစ်ရဆိုကြောင့်တချို့လုံးကကြောက်လန့်နေပြီးကိုတွေ့ကြုံခဲ့ရတဲ့လူတွေကလည်းဒီကိစ္စကိုထပ်မပြောဘူးအကြောင်းကတားမြစ်ထားတယ် Sakuraki တည်ဆုံသွားတဲ့နေ့မှာပဲသူမရဲ့အမေပါမတော်တဆမှုကြောင့်တည်ဆုံသွားခဲ့ရတယ်အားလုံးကအခန်း3ရဲ့ကျင်းစာဆူးကြောင့်လို့ထင်နေကြပြီးနောက်ထပ်တည်ဆုံမှုတွေဖြစ်လာမှာကိုစိုးရိမ်နေကြတယ်မနစ်ကဘာမှမဖြစ်ပေမဲ့စဖြစ်တာနဲ့တလားကူတယောက်တော့အခန်း3ကကြောင်းသားတွေနဲ့သူတို့ရဲ့မိသားစုတွေကတည်ဆုံကြလို့ဘယ်သူမှအခန်း3နဲ့မပတ်သက်ချင်ကြပဲခဝင်းနေပေါ်ဆုံးဖြတ်လိုက်ကြတယ်ဇွန်လ2ရက်နေ့အင်္ဂါနေ့မှာကိုဝီချီကဆေးရုံမှာဆင်းဆက်ဖို့စောင့်နေတော့တက္ကစီစီကိုဖုန်းဆက်ပြီးမှခေါ်လို့မရခဲ့ကအဲ့အချိန်မှာပဲသူနာပြုမီဇူနိုနဲ့တွေ့တယ်ငင်သက်တာရက်လားစိတ်ထိခိုက်စရာတွေကြောင့်အားနည်းနေတာထင်တယ်ဒီကိစ္စကိုဆံမလည်းသိနေတာလားငါမောင်ပြောပြတာလေသူကနေနဲ့အခန်းတူပဲမီဇူနိုထက်ခဲရူဆိုတာငါရဲ့မောင်လေးပဲနောက်ပြီးမင်းတို့ကြောင်းမှာထူးဆန်းတာတခုခုဖြစ်နေတာတော့သိကြရတယ်နောက်ထပ်အဖြစ်ပြက်တွေလည်းဖြစ်ခဲ့သေးတယ်လေဧပြီလမှာတည်သွားတဲ့ကောင်မလေးအချောင်းကိုပြောတာလားအရန်ရှောက်မတွေးနဲ့ကိုဝီချီနင်းစေးအောင်ထက်တက်ရမယ်ဆိုရင်နင်းကိုပိုပြီးဂယူဆိုင်ပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်စစ်စစ်ပြီးတော့အပြက်မှာအလုတ်ကနေပြန်လာတဲ့မီဇူနိုနဲ့တွေ့တော့နီးလက်စာတူတူစိုက်ဖြစ်ကြတယ်မီဇူနိုကဒါဆိုရင်ဖူဂျီယိုမီဆာကီရဲ့ဝမ်ကွဲညီမကမျိုးလုံးကနဲ့ကောင်မလေးပေါ့ငါမကကြောင်းမှာထူးဆန်းတာတွေဖြစ်နေတယ်ဟုတ်တယ်ဆရာမဒါပေမဲ့ကျွန်တော်ကိုဘယ်သူမှမပြောပြကြဘူးငါမောင်လည်းကြောက်နေတဲ့ပုံပဲအရင်ဘက်ကဖြစ်ခဲ့တာကိုမတော်တဆမဟုတ်ဘူးလို့သူကထင်နေတာလေဒါနဲ့ဆရာမမီဆာကီမိန်ဆိုတဲ့နာမည်ကိုရောကြဘူးလားမီဆာကီမိန်ဟုတ်လားသူကဘာတူလဲအခန်းတော့ကကျောင်းသူတယောက်ပဲဆရာမရဲ့မောင်ကမီဆာကီဆိုတဲ့နာမည်ကိုမပြောပြဘူးလားငါမောင်နဲ့စကားသိပ်မပြောပြဘူးလေကျွန်တော်ပြောတဲ့မျက်နှာဖုံးနဲ့ကောင်မလေးဆိုတာမီဆာကီမိန်ပဲမီဇူနိုကဒါဆိုနင်ကအဲ့ကောင်မလေးကိုကြိုက်နေတာလားမဟုတ်ဘူးဆရာမအဲ့ကောင်မလေးကအတန်းနဲ့ကတခြားသူတွေနဲ့မတူဘဲထူးခြားနေလို့လေအစတုန်းကတော့ကျောင်းကလူတွေကသူ့ကိုမခေါ်ဘူးလို့ထင်နေတာတကယ်တော့လူတွေကသူ့နဲ့မဲကြားတယ်ကြောက်နေကြတယ်သူမကိုအတန်းနဲ့ကလူတွေကမမြင်နိုင်ဘူးလို့ပြောတယ်သူမပြောပြီးချင်းပဲမတော်တဆမှုဖြစ်သွားတာလေအဲ့ဒါဆိုရင်နင်လက်ကယူဆိုင်အောင်ကိုယီချီအထူးသဖြင့်အခုချိန်မှာပုတ်ကယူဆိုင်ရမယ်ကိုယီချီအိမ်ပြန်တော့မြို့ထဲမှာကျောင်းကအတန်းပေါ်အာရနူနဲ့တွေ့တယ်သူမကနင်ကြောင်းပြေးလာလားကိုယီချီမဟုတ်ဘူးဒီနေ့ကစစ်စစ်ရမယ်ရက်မို့လို့စေယုံသွားနေရတာနင်ရောနေမကောင်းလို့ကြောင်းမသွားတာလားအာရနိုကနေမကောင်းတဲ့ပုံစံနဲ့ကျင်းထည့်နေတော့ကိုဝီချီလည်းအော်သိပြီနင်ကကြောင်းပြဆက်ဖွဲ့ကမလားဟုတ်တယ်အီဇူမီနဲ့အတူတူပဲလေအီဇူမီကဘာလုပ်လဲကြောင်းကအတန်းလုံးဂျုံရေးကောင်းဆောင်အကဆာဝါအီဇူမီလေသူကခက်တိတိနေတာတယောက်ဆောင်ရမယ့်ဇယုတ်ကလည်းအတီပဲလေဒါပေမဲ့သူမကစိတ်ရင်းကောင်းပါတယ်သူတို့စကားပြောနေတော့ဂျိုးပြက်လေးပြင်းတိုက်လို့ကားပေါ်ကမှန်ချက်ကြီးတို့ကြလာကကိုဝီချီကတုံးပြီးရှောင်လိုက်ရတယ်တို့ကြလာတဲ့အခါကျောင်းလမ်းပေါ်ကမှန်ပွဲစားတွေကိုမြင်လိုက်ရတဲ့အာရနိုကဟဲ့အင်းငါမသေးချင်သေးဘူးမသေးချင်သေးဘူးလို့ကြောက်လန့်နေကြအုံငုံနေခဲ့တယ်ညနေရောက်တော့မီဆာကီရှိတဲ့အယုတ်ဆိုင်ကိုသွားပြီးဆိုင်ရှင်မှရက်နေတော့တိုက်ရက်လေကားကိုလူတယောက်တက်သွားတာမြင်လိုက်ရတယ်။ဆိုင်ထဲကိုဝင်လိုက်တော့ဆိုင်ရှင်ကအရင်တုန်းကစကားတွေကိုပဲပြောနေခဲ့တာကြောင့်ကြောက်သွားခဲ့တယ်။ဆိုင်အောက်ကိုဆင်းသွားပြီးမီဆာကီနဲ့တူတဲ့ယုံမကိုကြည့်နေတော့လိုက်ကနောက်ကနေမီဆာကီကပေါ်လာခဲ့တယ်။ကိုဝီချီလည်းလန့်နေပြီးသူမကနင်းကိုဒီမှာထပ်တွေ့ရမယ်လို့မထင်ထားဘူး။ဒီနေ့ပါစိတ်ကူပေါက်ပြီးကြောက်လာတာလေ။ဒီလိုပဲကြောက်လာတာ။နင်ရောကြောက်မသွားဘူးလား။ငါကကြောက်ကိုသွားချင်မှသွားတယ်။နင်ရောနေကောင်းရဲ့လား။ဆေးရုံထပ်တက်ဖို့မလိုတော့ဘူးလို့ထင်တာပဲ။ဒါနဲ့ငါတို့တန်းချင်နေကောဘလို့လဲ။သူတို့အလုံးကြောက်နေကြတယ်ဟိုကိစ္စစနေပြီလို့ထင်နေကြတာလေဘာကိစ္စလဲအရင်ကအဲ့ကိစ္စကိုမယုံကြည်ကြပေမဲ့အခုအဲ့ကိစ္စကြီးကတကယ်ကိုဖြစ်လာနေပြီဆိုတာသိကြတယ်နင်မသိသေးဘူးလားအေးလေမသိသေးတာပဲကောင်းတယ်လုံးဝမသိရင်တော့အကောင်ဆုံးပဲကိုဝီချီကအခန်း300အကြောင်းတွေကိုပြောပြပါလားနင်ကြောင်းပြန်တက်မလားကိုဝီချီအေးငါပြန်တက်မှာဒါဆိုရင်ငါမလာတာပဲကောင်းတယ်ဘာလို့လဲမီဆာကီမီဆာကီကပြန်မပြောဘဲထွက်သွားကလိုက်သွားဖို့လုံနေတော့အယုံမပြုတ်ချလာလို့လန့်သွားပြီးမီဆာကီလည်းပြက်ကွယ်သွားတယ်ညာရတော့ကိုဝီချီအခန်းထဲကိုဝင်တော့လောင်အိမ်ထဲကငှက်ကအော်နေခဲ့တယ်သူ့တော်ရဲကိုကအခန်းထဲမှာလဲနေလို့အဲကွန်းကိုပိတ်လိုက်တာရဲကိုကနိုးလာပြီးနေကောင်းရလာလို့ကိုဝီချီကမေးတော့ခေါင်းနဲ့နဲ့ကြိုက်နေပြီးဒီရပိုင်းခေါင်းကမချခဏကြိုက်ကြောင်းပြောတယ်ကိုဝီချီကရဲကိုပြောခဲ့တဲ့အခန်းသုံးအကြောင်းကိုအချိန်တရင်သိလာလိမ့်မယ်ဆိုတာပဲတော့လေနောက်ပြီးရဲကိုရှစ်တန်းတုန်းကဘယ်ခန်းမှာတက်ခဲ့တာလဲငါရှစ်တန်းတုန်းကအခန်းသုံးမှာတက်ခဲ့တယ်လေဒါပေမဲ့15နှစ်တောင်ကြာနေပြီအဲတုန်းကကိစ္စတွေကိုမမှတ်မိတော့ဘူးယူမီမြောက်ပိုင်းကျောင်းမှာတက်ရင်လိုက်နိုင်ရမယ့်စီကန်းတွေကိုမှတ်မိလားကိုဝီချီအဲစီကန်းချက်တွေကိုပဲလိုက်နာဖို့လိုတယ်ကိုဝီချီကဆက်မေးတော့ဒေါသထွက်သွားပြီးခုံကိုပုတ်လိုက်တယ်ငါနင့်ကိုအခုမကူညီနိုင်သေးဘူးငါရမ်းပင်မန်းနေပြီငှက်ဆုပ်ရဲ့အော်တန်ကိုလည်းတိမခန့်နိုင်တော့ဘူးလို့ပြောတယ်။နောက်နေ့ကျောင်းမှာမီဆာကီတည်ဆုံတာနဲ့ပတ်သက်ပြီးတက္ကစီနဲ့အကာဆာဝါတို့တငယ်ချင်းတွေတိုင်ပင်နေကြတယ်။ဆာကူရာကီကအနောက်ဘက်လေကားကနေဆင်းခဲ့တာမလား။သွားရတာဝေးတဲ့လေကားကိုမှသူမကဘာလို့ရွှေ့ချခဲ့တာလဲ။အချောင်းတစ်ခုခုတော့ရှိရမယ်။ငါကဒီနှစ်ကိုဘာမှမဖြစ်တော့ဘူးလို့ထင်ထားတာ။ဖြစ်နိုင်တာတစ်ခုပဲရှိတယ်။ပထမတစ်ခုကဒီနှစ်ဘာမှမဖြစ်ဘူး။ဆာကူရာကီတည်ရတာတိုက်ဆိုင်မှုတသက်ပဲ။ဒုတိယတစ်ခုကကြိမ်စာဆိုရင်မေလာခနဲကစနေတာ။မဟုတ်ဘူးစာကူရာကီတင်မဟုတ်ဘဲနဲ့သူမရဲ့အမေပါတည်ဆုံသွားခဲ့တာလေအဲ့လိုဖြစ်ရတာကလည်းဟိုကျောင်းသားအစ်စ်ကြောင့်ပဲဘာလို့သူ့ကိုအခန်းသုံးမှာတက်ခိုင်းရတာလဲကွာကျောင်းအစ်စ်ကဒီချိန်စာကိစ္စကိုအခုချိန်ထိလက်မခံသေးဘူးကျောင်းစတက်တဲ့ရက်မှာငါပြတ်သွားလို့နို့မို့ဆိုရင်အဲ့ရဲ့ကျောင်းသားအစ်စ်ကိုချိန်စာကျောင်းကိုပြောထားလို့ရတယ်ပီရာတွေကိုထားလိုက်ပါတော့ငါတို့အခုချိန်မှာသူတိအောင်ရှင်းပြဖို့ခက်တယ်တင်စာမရှင်းပြထားရင်ငါတို့တော့ဘာအနေနဲ့ရှိလာနိုင်နေအဲ့ချိန်မှာကိုဝီချီကအခန်းထဲကိုဝင်လာတာကြောင့်အားလုံးကငြိမ်သွားကြကကိုနဲ့ကိုပြန်ထိုင်လိုက်ကြတယ်မော်ဆာဆင်းချိန်ရောက်တော့မီဆာကီကိုမတွေ့မိတာကိုဝီချီတတိထားမိလိုက်တယ်အတန်းပေါ်တွေကကိုဝီချီကိုစကားမပြောပြရှံကုန်ကြတယ်ကိုဝီချီကတက္ကစီကိုဖုန်းဆက်ပြီးသူ့ကိုလာတွေ့ဖို့ချိန်လိုက်တယ်တက္ကစီနဲ့တွေ့တော့အကာဆာဝါလည်းရောက်နေတာကိုတွေ့ရတယ်
မင်းကတပလုံးဖုံးဆက်နေတာဘာလို့မကင်တာလဲတောင်းပန်ပါတယ်အလို့ရှုပ်နေလို့နောက်ပြီးမင်းလည်းဖျားနေတယ်ဆိုလို့အနောက်ရှက်ဖြစ်မှာဆိုလို့ပါဂျွန်လာရောက်ရင်ချိန်စာအကြောင်းကိုပြောပြမယ်ဆိုတက်ချီအေးဟုတ်တယ်ဒါပေမဲ့အချိန်လေးတွေကပြောင်းသွားပြီโอเคလေနောက်ပြီးတကယ်မရှိတဲ့အရာတွေနဲ့တော့မပတ်သက်မိနဲ့ဆိုတဲ့စကားကတော့ဘာကိုဆိုလို့တာလဲနင်ဘာတွေလျှောက်ပြောထားတာလဲအဲ့ချိန်မှာကိုရီစီကိုဖုန်းဝင်လာတယ်မီဇူနိုကစေးဝင်ခေါင်းမိုးတက်ကနေနင်ပြောခဲ့တဲ့မီဇာကီမိန်ဆိုတဲ့ကောင်မလေးကြောင့်ငါသိထားတာရှိတယ်အဲ့ကောင်မလေးနင်ဘေးမှာရှိလား तू မရှိဘူးမီဇူနိုမနေ့ကငါမောင်နဲ့စကားပြောဖြစ်တော့လွန်ခဲ့တဲ့26နှစ်ကအကြောင်းနဲ့မတော်တဆမှုအကြောင်းတွေကိုမေးတော့ तू ကပြောဖို့ညင်းခဲ့တယ်လေဒါပေမဲ့မိန်ဆိုတဲ့ကောင်မလေးအကြောင်းကိုမေးလိုက်တော့သူ့ပုံကားတစ်ခုခုကိုကြောက်လန့်နေပြီအဲ့နဲ့မဲနဲ့မိန်ကလေးအခန်းထဲမှာမရှိဘူးလို့ညင်းတော့တာပဲအဲ့မိန်လေးကတကယ်ရောရှိရဲ့လားကိုရီချီ तू လိန်ပြောနေတာမီဇာကီကတကယ်ရှိတယ်ဟုတ်ရဲ့လားကိုရီချီ तू ကလိန်စရာအကြောင်းမရှိဘူးနော်မီဇာကီမိန်ကတကယ်ရှိတယ်လို့ပြန်ပြောလိုက်တယ်။သူနာဖြူလည်းဖုန်းပြောနေရင်းနဲ့ဓာတ်လေကားတဲကိုဝင်လိုက်တယ်။ဓာတ်လေကားတဲကိုကြောက်တော့ဖုန်းလိုင်းကမီးတစ်ချက်မမီးတစ်ချက်ဖြစ်နေကကိုဝီချီလည်းအတန်သိမကြားရဘူးလို့ပြောတော့ဓာတ်လေကားတဲကြောင့်နေကြောင်းပြန်ပြောတယ်။ဖုန်းပြောနေရင်းနဲ့ဓာတ်လေကားရဲ့ချင်းကျိုးတွေကပြက်စီးကုန်ပြီးသူတွေပြက်ကြကုန်ကဓာတ်လေကားကအောက်ထပ်ကိုပြုတ်ကျသွားခဲ့တယ်။ကိုကြီးလည်းစကားပြောနေတော့ဖုန်းကျသွားလို့သူနာပြုမီဇူနိုအန်ရဖြစ်နေပြီဆိုတာကိုခံစားလိုက်ရတယ်။အစုံကြီးချစ်ချုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။